ိမ်မက်တဲ့အခုဇက်ကားကိုရုပ်ရှင်စတူဒီယိုကသူ့ကိုမရိုက်စေချင်မှန်းအော်ဆန်ဝဲတီးပြီးသားဝဲကအရန်တော်ပေမဲ့အလုပ်တွဲလို့ရတာတိတ်ခတ်တဲ့သူဒါကြောင့်လဲအမေရိကမှာသူဒရိုက်တာလုပ်လို့မရတာလွန်ခဲ့တဲ့10နှစ်လုံးဥရောပတခွင်လှည့်ပြီးရရဇက်ကားတွေကိုရိုက်နေရတယ်အခုရိုက်မဲ့ရုပ်ရှင်ကအော်ဆန်ဝဲအတွက်ဟောလိဝုဒ်စီးပွားရေးကိုပြန်ရောက်ဖို့ပထမဆုံးနဲ့နောက်ဆုံးအခွင့်အရေးပဲစတူဒီယိုကသူ့ကိုမယုံတော့ပေါ်ပေါ်ပဲပဲဇက်ကားတကားပဲပေးရိုက်တယ်သူ့ကိုစိတ်မချလို့တဲ့စတူဒီယိုပိုင်ရှင်တွေကရိုက်ကွင်းအထိကိုတိုင်လာကြည့်ပြီးအခြေအနေကိုအကဲခတ်ကြတယ်ပိုင်ရှင်တွေရောက်လာတော့အော်ဆန်ဝဲရုပ်ရှင်ရိုက်နေတာကိုမတွေ့ရဘူးရဟာဇယ်လို့ခေါ်တဲ့အစမ်းလေ့ကျင့်နေတာကိုပဲထက်ခါထက်ခါလုပ်နေတာကိုတွေ့တယ်ရီဟာဇယ်ကိုအခါပေါင်းများစွာလုပ်နေတာတကက်တောင်မရရသေးဘူးတဖြည်းဖြည်းမှောင်လာတယ်အစမ်းလေ့ကျင့်နေတာမပြီးဘူးကင်မရာဘယ်လိုရွှေ့မလဲလူဝင်ထွက်တွေဘယ်လိုသွားလာမလဲဒိုင်ယာလော့ဂ်တွေဘယ်လိုပြောကြမလဲစသဖြင့်အတိအကျလေ့ကျင့်နေတာပဲတွေ့ရတယ်ပိုင်ရှင်တွေလဲဒီဒရိုက်တာတော့ယူသွားပြီဆိုပြီးထင်တာပေါ့တဖြည်းဖြည်းအာယုံဦးအချိန်ရောက်နေထွက်လာတော့မှအော်ဆန်ဝဲကရိုက်ကွင်းကိုရက်လိုက်တယ်စတူဒီယိုပိုင်ရှင်တွေအော်ဆန်ဝဲအနားကိုရှောက်သွားတယ်သူတို့ကပြောတယ်အော်ဆန်မင်းအရင်အတိုင်းပဲဘာမှကိုမပြောင်းလဲပါလားတရက်လုံးတညလုံးရီဟာဇယ်နဲ့ပဲအချိန်ကုန်သွားတယ်တကက်လောက်ပဲရက်ရတယ်အခုတတ်မှတ်ထားတဲ့ရက်ထက်3ရက်တောင်နောက်ကျနေပြီဒီရုပ်ရှင်တော့တဲတဲ့ရေသွုံပဲကွာအော်ဆန်ဝဲကပြန်ပြောတယ်ခမားတို့သာကိုမျက်စိရှိမှဘာဖြစ်နေတယ်လဲသဘောပေါက်ရင်နားလည်မှာပဲကျွန်တော်တို့မြင်လိုက်ရတဲ့ရိုက်ကွက်ကရုပ်ရှင်သမိုင်းမှာသမိုင်းတွင်သွားမဲ့ရိုက်ကွက်မျိုးပြပြီးတော့ရှူတင်က3ရက်နောက်ကျနေတာမဟုတ်ဘူး9ရက်စောပြီးနေတာနားလည်လားပြောပြတာနဲ့ဝဲလှည့်ထွက်သွားတယ်အဲ့ဒီနေ့တစ်နေ့လုံးဝဲရိုက်နေခဲ့တဲ့ရုပ်ရှင်ပြကွက်ဟာ Touch of Evil လို့ခေါ်တဲ့ရုပ်ရှင်ကားရဲ့အဖွင့်ဇဝင်ကံကဘာရုပ်ရှင်သမိုင်းရဲ့အကောင်းဆုံးသောအဖွင့်ပြကွက်တစ်ခုအဖြစ်အတိမတ်ပြုလာရမယ့်ရိုက်ချက်3မိနစ်ကျော်လောက်ကြာတဲ့ပြကွက်ကိုကတ်မဖြတ်ဘဲနဲ့ဇက်တိုက်ရိုက်ပြသွားတာသူ့လက်ထဲကိုထိုးထည့်ပေးလိုက်တဲ့ပေါ်ပေါ်ပဲပဲဇလန်းတစ်ခုကိုအော်ဆန်ဝဲကကဏဝင်ရုပ်ရှင်ကားတကားဖြစ်အောင်ပြောင်းပေးခဲ့တယ်အဖွင့်ရိုက်ချက်မှတင်ချပြသွားတာတွေကအများကြီးရုပ်ရှင်စဖွင့်ဖွင့်ခြင်းမှာချိန်ကြိုက်ဘုံတစ်လုံးကိုပြင်ဆင်နေတဲ့လူတယောက်ကိုပြရတယ်။ကင်မရာကဘေးကိုရွှေ့သွားပြီးဘုံသမားရဲ့နေရာစီလူတွေလာနေတာကိုပြရတယ်။ဘုံသမားကကားနောက်ခန်းကိုဖွင့်တယ်။ဘုံကိုအထဲမှာထည့်ပြီးအဖုံးကိုပြန်ပိတ်ပြီးမတိမတာထွက်သွားတယ်။အဲ့ဒီကားထဲကိုဇုံတွဲတွဲဝင်ထိုင်တယ်။ယောက်ျားဖြစ်တဲ့သူကကားကိုမောင်းပြီးထွက်သွားတယ်။ကင်မရာအပေါ်တက်သွားတယ်မောင်းထွက်သွားတဲ့ကားရဲ့မြင်ကွင်းကိုအပေါ်စီးကနေပြရတယ်။ကားလူကူးမြင်ကြားနာကိုရောက်တော့ပလိတ်ကကားကိုအရှင်လျှော့ဖို့အချက်ပြရတယ်။လူကူးမြင်ကြားကိုနောက်ထပ်ဇုံတွဲတွဲဟာဖြတ်ကူးတယ်။ဘုံပါလာတဲ့ကားကဖြည်းဖြည်းချင်းဆက်မောင်းတယ်။အခုဖြစ်နေတာတွေက American Mexican နယ်စပ်စခန်းသားမှာဖြစ်နေတာ။နယ်စပ်ဆောင်ရဲတွေလမ်းလျှောက်နေတဲ့ဇုံတွဲကိုလှမ်းကြည့်တယ်။အဲ့ဒီဇုံတဲကိုတိတဲ့ရဲတယောက်ကအဲ့ဒီလူကဟိုတလောကပဲမူးယစ်ဆေးဂိုင်းတစ်ခုကိုဝင်စည်းခဲ့တဲ့ရဲအရာရှိလေးဆိုပြီးသူ့တငယ်ချင်းအဆောင်ကိုရှင်းပြတယ်။ "तू ကအခုမှမင်္ဂလာဆောင်ထားတာ။ဘေးကသူ့အမျိုးသမီးပေါ့။ခမလေးကိုပါလက်ညှိုးထိုးပြီးပြောတယ်။ဘုံပါလာတဲ့ကားကနယ်စပ်စခန်းကိုဖြည်းဖြည်းချင်းဖြတ်တယ်။စစောကလမ်းလျှောက်နေတဲ့ဇုံတွေရက်ပြီးနှကန်းချင်းနန်းတယ်။အဲ့ဒီအချိန်မှာပဲဘုံပါလာတဲ့ကားကပောက်ကွဲသွားတယ်။ဇက်ကားတကားလုံးရဲ့အဓိကကြောရိုးကိုအော်ဆန်ဝဲကပထမဦးဆုံးအဖွင့်ရိုက်ချက်တစ်ခုတည်းနဲ့တင်အကုန်ချပြသွားတာ။အဲ့ဒီခေတုန်းကဒီလိုဒရက်ဆက်ဇက်တိုက်ရိုက်တဲ့ရိုက်ချက်မျိုးဘယ်သူမှမတွေ့ဘူးသေးဘူးလေ။ဝဲရဲ့ရိုက်ချက်ကတက်ရက်တယ်ပြေပြစ်တယ်အဖြူအမဲနှစ်ယောင်တည်းနဲ့ပဲလှပကြွရွလာအောင်ပြနိုင်တယ်။ကြည့်တဲ့သူရင်တထိတ်ထိတ်ဖြစ်အောင်စွဲဆောင်နိုင်တယ်။
သူ့ရဲ့ရိုက်ချက်ကရုပ်ရှင်လောကရဲ့နောင်လာနောက်သားတွေအနေနဲ့မတင်မဖြစ်တင်ယူရတဲ့တင်ကန်းစာတစ်ခုဖြစ်လာတယ်။ပြီးတော့ Orson Welles ကစတူဒီယိုပိုင်ရှင်တွေကိုသူဘလို့ဆက်ဆံလိုက်တယ်လဲဆိုတာကိုလည်းနားလည်တယ်။သူ့အနေနဲ့ပိုင်ရှင်တွေကိုရှင်းပြနေလို့ဘာမှမထူးဘူးဆိုတာကိုသူသဘောပေါက်တယ်။ဒီရိုက်ကွက်အကြောင်းတကူးတကရှင်းပြနေရင်ဟိုလူတွေကနားလည်မှာမဟုတ်ဘူး။အဖက်လုံးမှလည်းမဟုတ်ဘူး။ဒီလိုမရိုက်ဖို့ပဲတားကြမှာဒီတော့သူတို့ပြောနေတာတွေကိုမသိကြအောင်ဆောင်ကိုလှုပ်ရှားရှိတာဆက်လှုပ်ဒါပဲရှိတယ်အောင်မြင်သွားရင်နာမည်ကြီးမယ်မအောင်မြင်ခွေးဖြစ်မယ်ဘဝရဲ့ဆုံးဖြတ်ချက်တိုင်းကဒီလိုပဲမဟုတ်လားအော်ဆန်ဝဲပြောခဲ့ဘူးတဲ့စကားတစ်ခုလိုပဲပေါ့သူတို့လိုချင်တာလောက်ကိုချမပြနဲ့သူတို့အိမ်မက်တောင်မမက်ဘူးတဲ့အရာမျိုးကိုလှုပ်ပြလိုက်ဒီအချောင်းအားလေးကိုတစ်အပေါင်းတစ်ညီမျှချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံထုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်